ချင်းပြည်နယ်တောင်ပိုင်းပလောဝမြို့ကနေကလတန်မြေကြောင်းအတိုင်းစုံစင်းတိုက်ခိုက်လာတဲ့ရခိုင်တပ်တော် EE ရဲ့ထိုးစစ်ဟာအခုဆိုရင်ရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေမြို့နာအထိရောက်ရှိလာပြီဖြစ်ပါတယ်။ရခိုင်စစ်မျက်နှာမှာစစ်ကောင်စီကရေတပ်ကိုပါအသုံးပြုခုခံနေပေမဲ့ကလတန်မြေလေးမြို့မြေမယူမြို့ဝန်းဒေသတွေကို EE ကထိန်းချုပ်ထားပြီးပုံနှကျွန်းမင်းပြားမြအူကြောက်တော်စတဲ့မြို့ကြီးတွေကိုလည်းသိမ်းပိုက်ထားနိုင်နေပါတယ်။ EE ခြေကုပ်ယူမှုအားကောင်းတယ်လို့ဆိုနိုင်တဲ့ရခိုင်ပြည်မြောက်ပိုင်းမှာသာမကပဲတောင်ပိုင်းရံပြဲကျွန်းတောင်ကုတ်စတဲ့နေရာတွေမှာပါတိုက်ပွဲတွေကပြင်းထန်နေရပါ။အေအေအနေနဲ့ရခိုင်ပြည်မြောက်ပိုင်းတစ်ခွန်လုံးသိမ်းပိုက်နိုင်ရေးအတွက်ရံပြဲကျွန်းကဘလောက်အရေးပါနေလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။ရံပြဲကျွန်းဟာမြန်မာနိုင်ငံရဲ့အကြီးဆုံးကျွန်းမကြီးတစ်ခုဖြစ်ပြီးကြောက်ဖြူမန်းအောင်တောင်ကုတ်မြို့နယ်တို့အကြားမှာတည်ရှိပါတယ်။ကျယ်ဝန်းကတော့အရှိန်ပိုင်း90နံပိုင်း20ခန့်ရှိကစတူရမ်းမိုင်900ကျော်အထိရှိပါတယ်။ရံပြဲကျွန်းရဲ့နောက်ဖက်6မိုင်အကွာမှာတော့မန်းအောင်ကျွန်းတည်ရှိနေပါတယ်။ရံပြဲနဲ့မန်းအောင်ကျွန်းတို့အကြားရေးလက်ကြားဟာရန်ကုန်စစ်တွေသွားတမောတွေအတွက်အဓိကလမ်းကြောင်းတစ်ခုလည်းဖြစ်ပါတယ်။ရန်ပြဲကျွန်းရဲ့မြောက်ဖက်ဆုံးအပိုင်းမှာခရံယုံဆိုင်ရာကြောက်ဖြူမြို့ရှိနေပြီးအလဲပိုင်းမှာစနေမြို့နဲ့ရန်ပြဲမြို့တို့တရှိကတောင်ဘက်အပြားပိုင်းမှာတော့ကြောက်နီမော်ရွာရှိပါတယ်။ရန်ပြဲကျွန်းကိုရခိုင်တပ်တော်ရဲ့မြေပြင်စစ်ကူတွေရောက်မလာနိုင်အောင်ရန်ကုန်တောင်ကုန်းကြောက်ဖြူကားလမ်းပေါ်မှာရှိတဲ့မုံချောင်းတရားကိုဖေဖော်ဝါရီ16ရက်မှာစစ်ကောင်စီကဖျက်ဆီးလိုက်ပါတယ်။မအီမြို့နီးမှာရှိတဲ့အဲ့ဒီတရားဟာမြောက်ဖက်ကိုသွားရင်အမ်းမြို့တောင်ဘက်ကိုသွားရင်တောင်ကုန်းမြို့နဲ့နောက်ဖက်ကိုသွားရင်ရံပြဲကျွန်းကိုထိဆက်ပေးထားတဲ့လမ်းစုံလမ်းကွာနေရာမှာတည်ရှိနေပါတယ်။ရံပြဲကျွန်းဟာတရုတ်မြန်မာရေနံနဲ့သဘာဝတံငွေပိုက်လိုင်းစတင်တဲ့နေရာဖြစ်ပြီးရေနံစိမ်းပိုက်လိုင်းကတော့ကြောက်ဖြူမျိုးအနီးမရေကျွန်းကနေစတင်တွေ့တန်းထားပါတယ်။တရုတ်နိုင်ငံတောင်ပိုင်းယူနန်ပြည်နယ်တီကီလိုမီတာ900ကျော်ရှည်လျားတဲ့သဘာဝတံငွေပိုက်လိုင်းမှာ2013ခုနှစ်ကတည်းကစတင်လဲပတ်ခဲ့ပြီးတရုတ်နိုင်ငံကိုသဘာဝတံငွေနေတိုင်းတင်ပို့နေတာဖြစ်ပါတယ်။ပေတထောင်ထက်မြက်နဲ့ပင်လယ်ကူးကုန်သမောကြီးတွေစိုက်ကပ်ဖို့ကြောက်ဖြူမျိုးရေနံစိတ်ကန်းကိုလည်းတရုတ်ကအမေရိကန်ဒေါ်လာဘီလီယံနဲ့ချီအကုန်ချခံဆောက်လုပ်နေတာဆယ်စုံနှစ်တစုစာကျော်နေပါပြီ။ဦးသိန်းစိန်အစိုးရလက်ထက်မှာချုပ်ဆိုခဲ့တဲ့စာချုပ်အရကြောက်ဖြူရေနံစီမံကိန်းရဲ့85ရာခိုင်နှုန်းကိုတရုတ်ကပိုင်ဆိုင်ပြီးကျန်15ရာခိုင်နှုန်းကိုသာမြန်မာနိုင်ငံဘက်ကပိုင်ဆိုင်မှာဖြစ်ပါတယ်။မြူသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်မှာတော့ပိုင်ဆိုင်မှုအချို့ကိုပြောင်းလဲစာချုပ်ချုပ်ဆိုခဲ့ပြီးတရုတ်က80မြန်မာက30ရာခိုင်နှုန်းဖြစ်လာပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာ26ရက်မှာအာနာသိန်းစစ်ကောင်စီနဲ့တရုတ်နိုင်ငံတို့နောက်ဆက်တွဲစာချုပ်ထပ်မံချုပ်ဆိုခဲ့ပြီးအသေးစိတ်အကြောင်းအရာတွေကိုတော့မထုတ်ပြန်ခဲ့ပါဘူး။စစ်ကောင်စီကတရုတ်အကျိုးစီးပွားကိုကာကွယ်ဖို့ကြောက်ဖြူမြို့မှာစစ်တပ်ချင်းမြန်တရင်ခမရ9လေးနှစ်နဲ့ခမရ3လေးတို့တက်ဆွဲထားသလိုရေနက်စိတ်ကန်အနီးတစ်ပုတ်တောင်ရွာမှာလည်းဒညဝတီရေတပ်စခန်းကိုထိုင်ချထားပါတယ်။ဒညဝတီရေတပ်စခန်းဟာရခိုင်ပြည်နယ်အတွင်းအကြီးဆုံးရေတပ်စခန်းလည်းဖြစ်ပါတယ်။အခုချိန်မှာဆိုရင်အထူးစီးပွားရေးဆောင်ရေနက်စိတ်ကန်နဲ့တံငွေပိုက်လိုင်းတို့တည်ရှိရာဒေသအနားကိုစစ်မီးကတစားတက်တစားနီးကပ်လာပြီးဖြစ်ပါတယ်။ဒီဇင်ဘာ14ရက်မတိုင်ခင်ကတည်းကရခိုင်တပ်တော်ကရံပြဲကျွန်းပေါ်အထူးစစ်တွေစတင်ခဲ့ပြီး4000နယ်မြေရဲစခန်း၊အောင်လပြည်နယ်မြေရဲစခန်း၊ကြောင်နီမော်နယ်မြေရဲစခန်း၊အမှတ်32ရဲတပ်ရင်းခွဲ၊မာယာတောင်ရဲစခန်းတို့ကိုသိမ်းပိုက်ထားနိုင်ပါတယ်။ဒီဇင်ဘာ18ရက်မှာတော့ရံပြဲမြို့တောင်ဘက်တိန်တောင်စီတီကုန်းပေါ်တက်ဆွဲထားတဲ့စစ်ကောင်စီတပ်ကို AA ကတိုက်ခိုက်ခဲ့ပြီးအမငားရက်ကွက်နဲ့မြို့မစည်းနီတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။မြို့ကိုမဆုံးရှုံးရရေးအတွက်ဝိုင်တွဲလေရင်တွေနဲ့ဘုံကျဲခဲ့ပြီးအနီးနားကလိန်တောင်မြစ်တွင်းကရေတပ်သမောတွေကနေလက်နက်ကြီးပစ်ကိုတွေအသုံးပြုခဲ့ပါတယ်။အဲဒါကြောင့်လဲရန်ပြဲမြို့ဟာပျက်စီးမှုအများဆုံးမြို့ဖြစ်လာနေတယ်လို့ AA ဘက်ကထုတ်ပြန်ခဲ့ပါတယ်။ဖေဖော်ဝါရီ23ရက်နဲ့24ရက်နေ့တို့မှာစစ်ကောင်စီကကျုံပြုံမြို့အခြေဆိုင်ခလာရ36တပ်ရင်းနဲ့အမ်းမြို့အခြေဆိုင်ခမရ303တပ်ရင်းတို့ကိုပူးပေါင်းကမြို့နယ်တမိုင်အကွာကကျက်တိရွာအနီးမှာချပေးခဲ့ပါတယ်။ရဟန်းရင်နဲ့ချပေးခဲ့တဲ့စစ်ကူအင်အားဟာ120ခန့်ရှိပေမဲ့ AA ကဝိုင်းဝန်းပစ်ခတ်ခဲ့တဲ့အတွက်60ကျော်တည်ဆုံပြီးလက်နက်ခဲရအများပြားကိုသိမ်းပိုက်ရရှိခဲ့ပါတယ်။တ냐ဝတီရေတဲ့စခန်းကိုလည်းဇန်နဝါရီ6ရက်မနက်ပိုင်းမှာ AA ကလျှော့တိုက်တုံးနဲ့ပစ်ခတ်မှုတွေရှိခဲ့ပြီးရေတဲ့သမောတွေကလည်းလက်နက်ကြီးနဲ့ပြန်လည်တုံ့ပြန်ခဲ့ပါတယ်။တရုတ်နိုင်ငံဟာမြန်မာနိုင်ငံအတွင်းကသူတို့ရဲ့အကျိုးစီးပွားတွေကိုမထိခိုက်ဖို့တပ်ဆိုင်ရာအဖွဲ့အစည်းတွေစီကနေကတိကဝတ်တွေတောင်းခံလေးရှိပါတယ်။ရခိုင်တပ်တော်ပါဝင်တဲ့ညီနောင်မဟာမိတ်၃ဘွဲ့နဲ့စစ်ကောင်စီတို့ဆွေးနွေးပွဲဖြစ်မြောက်အောင်တရုတ်ကကြားဝင်ဆေးဆက်ပေးခဲ့ပြီးရှမ်းမြောက်ဒေသကအကျိုးစီးပွားတွေကိုကာကွယ်ဆောက်ရှောက်ဖို့သဘောတူညီချက်ရရှိအောင်လှုံ့ဆော်နိုင်ခဲ့ပါတယ်။စစ်တွေမျိုးကလွဲလို့ကလတန်ပတ်စုံစီမံကိန်းတလျှောက်ဒေသတွေကိုစုမိုးထားနိုင်တဲ့ရခိုင်တပ်တော်တာဝန်ရှိသူတွေကိုအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်လွတ်တော်ကိုယ်စားလှယ်အဖွဲ့ကပြီးခဲ့တဲ့ရက်ပိုင်းမှာလာရောက်တွေ့ဆုံခဲ့ပါတယ်။အဲ့ဒီလိုပဲတရုတ်နိုင်ငံအကျိုးစီးပွားပေါ်ထိခိုက်လာနိုင်တဲ့ရခိုင်တပ်တော် AA ရဲ့ရံပြဲကျွန်းထိုးစစ်တွေကိုဆက်လက်စောင့်ကြည့်သွားမှာပဲဖြစ်ပါတယ်ခင်ဗျာ။